ကျွန်တော်တို့အားပေးခဲ့တဲ့ကျွန်တော်တို့ရဲ့မဲချိုးပရိသတ်တွေကိုဟိုကျွန်တော်တို့ပြန်ပြီးတော့ကုညီခွင့်ပြန်ပြီးတော့ဆောင်းလျှောက်ခွင့်ပြရခဲ့တဲ့အတွက်လည်းကျွန်တော်တို့အများကြီးဝမ်းသာပီတိဖြစ်ရပါတယ်ဟုတ်ဒါပေမဲ့ကျွန်တော်တို့ကျတော့စာဖတ်လိုက်ရင်ဟောဒီလူမျိုးဆိုလို့ရှိရင်ကျွန်တော်တို့နေနဲ့တန်ပြီးရှယ်ပေးလိုက်တာမျိုးရှိတယ်ဒါပေမဲ့ကိုရှယ်ပေးလိုက်တဲ့ဥစားကဒီဒုက္ခရောက်နေတဲ့ပြည်သူတွေအတွက်ဟိုအမှားမဖြစ်မိအောင်လို့ကျွန်တော်တို့နေနဲ့သတိပြုဖို့တော့လိုအပ်တယ်လို့တော့ထင်ပါတယ်ထမင်းတနတ်တောင်နတ်မှန်ဘုံမကျိန်းနေတဲ့လူတွေစီကနေထမင်းနတ်မှန်နေတဲ့သူတွေကလိန်နေဆိုတော့ဗျာဟိုမကောင်းတာလုပ်ပြီးသွားရင်တော့ကောင်းတာကိုတော့မျှော်လင့်ထားလို့မရဘူးကျွန်တော်တို့ဒီ Forever Group နဲ့ပေါ့เนาะဒီမဲချိုးဖွဲ့သားတွေပူးပေါင်းပြီးတော့ကျွန်တော်တို့တက်နိုင်တဲ့ဘက်ကနေပြီးတော့ကျွန်တော်ဒုက္ခရောက်နေတဲ့ရေပင်းပြည်သူတွေကိုကျွန်တော်တို့ကူညီပေးတာပါဟုတ်ကဲ့ဟုတ်ကဲ့ပါဒါမှမဟုတ်လေးပြောပြပါဦးဒါပါတီလူခဲ့တယ်ဒီနေ့ကကြာတော့အဲကျွန်တော်စီအဝေစားတွေစားတွေညွေချေးရတယ်ပြီးတော့မာလာမြန်ရနော်ဟုတ်တော့ပါတယ်ဟုတ်တယ်ပါတီချထုတ်တဲ့ဟိုတီးဟို6လေးတီးကြောက်လေးရှိမယ်ဒီဟိုပါငွေပေါ့နော်အလူငွေလေးပေါင်းပြီးတော့ပေါ့ကျွန်တော်တို့ဒီ measure အဖွဲရောပြီးရင်ကျွန်တော်တို့ဒီမှာရှိတဲ့ forever ရဲ့ talent တွေတခြားသောရုပ်တားစုတွေအားလုံးပေါ့အကုန်လုံးပေါင်းပြီးတော့တက်နိုင်တာလေးပေါ့နော်တက်နိုင်တဲ့လောက်ဒီလူခဲ့ရပါခင်ဗျဟိုအဓိကတော့ဘယ်လိုခေါ်မလဲကျွန်တော်တို့လူခွင့်ကြုံတယ်လို့ပြောလို့ရတယ်ပေါ့နော်ကျွန်တော်တို့အားပေးခဲ့တဲ့ကျွန်တော်တို့ရဲ့ measure breakthrough တွေကိုဟိုကျွန်တော်တို့ပြန်ပြီးတော့ကုညီခွင့်ပြန်ပြီးတော့ဆောင်းလျှောက်ခွင့်ရခဲ့တယ်လို့ရခဲ့တဲ့အတွက်လည်းကျွန်တော်တို့အများကြီးဝမ်းသာပီတိဖြစ်ရပါတယ်ဟုတ်ကျွန်တော်ကြတော့တူတူရောက်ထဲလဲသွားလို့မရပါတော့အဖွဲ့အစည်းနဲ့ပေါ့နော်အားလုံးဒါစပုတ်ပေးနိုင်မယ်ဒီတချို့အဖွဲ့ရှိရပါတော့ဒီကျွန်တော်တို့ဒီကူညီပေးနေဒီဘာလို့ဘယ်လိုပြောမလဲအဲသူတို့နဲ့ပူပေါင်းပေးနေသူတို့ရဲ့ writer တွေနဲ့ပူပေါင်းပေးမှအဲ့လိုသွားမှာပဲအဆင်ပြေကိုယ်လည်းအဲ့လိုပေါ့တူတူရောက်ထဲသွားလို့ရတယ်အဆင်ပြေပေါ့နော်ဒါသူတို့လည်းပူပေါင်းပေးမှအားလုံးဝိုင်းဝန်းပြီးအလုပ်မှသာလို့ရှိရင်ပေါ့အားလုံးအဆင်ပြေမယ်လို့ထင်တယ်ပေါ့နော်ကျွန်တော်ကတော့ကျွန်တော်တို့အရင်တော့ Nugget တုံးကလည်းကျွန်တော်ပြိုင်ဒီပြိုင်တူတွန်းခဲ့ပြီးသွားပြီဗျာ။အဲတုန်းကလည်းအဆင်ပြေခဲ့တယ်၊ရွေ့ခဲ့။အခုလည်းဒါနောက်ထပ်တစ်ချိန်ထပ်ကြုံပြီးသွားပြီဆိုတော့အဲကျွန်တော်ဖြည့်ရှင်းဖို့နည်းလမ်းတော့ပြိုင်ဒီပြန်တွန်းပါဦး။အဲပြီးသွားရင်တော့အဆင်ပြန်ပြေသွားမှာပါ။ဟုတ်တယ်။အခုလည်းဒီ Pride အဖွဲ့တွေပေါ့နော်အများကြီးရှိတယ်။အဲသူတို့တွေရောအားလုံးပေါ့တက်နိုင်တဲ့ဘက်ကနေပြီးတော့အားလုံး Why we တွန်းတာပေါ့ညီလေးပြောလို့ Why we တွန်းနေကြရပေါ့နော်တွန်းနေကြရတော့အပြည့်ပြည့်ချင်းတော့ဟိုရွေးတော့ရွေးနေရပါတော့ရွေးနေတဲ့အတွက်ရောက်သွားမှာပါလို့အဲအမေကတော့ဟုတ်အတူအပလေးတွေတော့နည်းနည်းတော့တတိပြုစီချင်ပါဟုတ်ကဲ့ဟုတ်ကဲ့ဒီကိစ္စရှိသေးတယ်ဟိုတခါလေးကြာရင်ကျွန်တော်တို့ကဘယ်လိုမျိုးပေါ့နော်ဟိုအားလုံးကိုကိုညီချင်းတဲ့စိတ်နဲ့တနာတဲ့စိတ်နဲ့အဲ့လိုမျိုးရှယ်ပေးလိုက်တယ်ဆိုပေမဲ့ဒါပေမဲ့ကျွန်တော်တို့ကျတော့စာဖတ်လိုက်ရင်ဟောဒီလူမျိုးဆိုလို့ရှိရင်ကျွန်တော်နေနဲ့တန်ပြီးရှယ်ပေးလိုက်တာမျိုးရှိတယ်ဒါပေမဲ့ကိုရှယ်ပေးလိုက်တဲ့ဥစားကအမှားယွင်းဖြစ်ပြီးတော့ကိုကိုညီဟိုပြည်သူတွေဒုက္ခရောက်နေတဲ့ပြည်သူတွေအတွက်ဟိုအမှားယွင်းမဖြစ်မိအောင်လို့ကျွန်တော်တို့နေနဲ့သတိပြုဖို့တော့လိုအပ်တယ်လို့တော့ထင်ပါတယ်ခင်ဗျာဟုတ်ပါဘူးတချို့ကျတော့ဒီလူလိန်နေသူတွေလည်းရှိတာပေါ့နော်ရှိတယ်ပေါ့နော်ဒါရရပြီးတော့ခုလုံးလောက်တာပေါ့ခုလုံးလောက်တဲ့သူတွေလည်းရှိပြောရမယ်ဆိုရင်ဒီထမင်းတနတ်တောင်နတ်မှန်ဘုံမကျိန်းနေတဲ့လူတွေစီကနေထမင်းနတ်မှန်နေတဲ့သူတွေကလိန်နေဆိုတော့ဗျာဟိုမကောင်းတာလုပ်ပြီးွားရင်တော့ကောင်းတာကိုတော့မျှော်လင့်ထားလို့မရဘူးမကောင်းတာလုပ်ပြီးရင်တော့မကောင်းတာပဲဖြစ်မှာပဲအဲ့လိုလူတွေလိန်နေတဲ့လူတွေကပေါ့အယုံမလွယ်စေခြင်းပေါ့နော်အဲတတိဝေးရလေးတော့ထားစေခြင်းပေါ့ကေရွေးကိုရှယ်မယ် post ကိုရှယ်မယ်ဆိုလို့ချင်းလဲဟိုအစားဆုံးတော့ဟိုတတိချာလေးဖတ်တာမျိုးတွေပါတော့ကျွန်တော်အနေနဲ့လုပ်စေခြင်းပါ